ဒီကတော့တကယ်ရောအကြော်ကြော်ပြီးမှဖြစ်ပါတယ်ကြည့်ရလားโอเคဘာကြော်ပါလဲဆိုတော့ပြောင်းဖို့ပါမယ်သူချိုပါမယ်ဘူးခွာရလေးပါမယ်ကျော်နဲ့ကအစော်နဲ့စားနေကြစီတာတော့သူကဘာမှထက်ရောချင်မလို့ကိုယ့်လည်းကိုရောတာမှအချင်းစားမနေပဲနဲ့ပြတ်တယ်သူကဒီဟာထက်ရုံနဲ့အရင်ဆောင်းနေမှာနော်ဒီကိုကောင်းတော့ဒီနေ့ကတော့ဒီနေ့ရောက်ပါမယ်ဒီလိုဖြစ်ပါဒီနေ့ကျဖြစ်ပါမယ်တခါလဲနှစ်ခုတာခွဲရမယ်ကျောင်းဖွားကြတော့သူကအမုန်းလေးကအရင်ပြစ်လို့မရအောင်ဒီဟာရတော့မုန်းလေးကပြစ်မှရအောင်ဟာရမပြစ်အပြစ်ကိုရခဲ့ဒီကိုအိုးဆောင်အတွက်ရင်ပြောရတယ်ဆိုတော့ကျောင်းပွားပြီးပြီမှာမုန်းနဲ့မဟုတ်အကျဲမုန်းနဲ့ကျဲရမယ်ဆိုရင်အပြည့်အတွက်ရင်ပြောရတယ်တို့ဇုံဦးနဲ့ဘုခွာရကမုန်းနဲ့ပြည့်နေမှာဆိုခွေးလေးထည့်မယ်ဆိုလို့အဲ့ဒါပါရနေနေတယ်ပါပဲတညာလုံးရတော့ပါဘူးဇုံဦးနဲ့ဆာမပြည့်ပြည့်လေးဖြစ်နေတာကျောင်းဖွားတော့အရင်သေးလို့ရဆိုတော့အဲ့ဒါမှကျော်လို့ကောင်းဒါမုန်းနေကတ်တော့အောင်နေပြလိုက်ဟုတ်ကဲ့အပူပူလာပြီးဆိုရင်မြို့ပြန်ဆွဲလိုက်မယ်။ဒီဆိုမှဖြစ်မယ်နော်။ဒါပူလိုရည်အကျိုးကျဆက်တာ။ဟဲ့ဒီဆိုရင်ဒီပြန်ပြန်ရရတယ်။
最喜欢的嘛，香菇呢，哇，不是